อาสนะโดนนี่2556ခုနှစ်ကောသတက္ကရေ1384ခုနှစ်ဒုတိယဝါဆိုလာဆန်း15ရက်ဝါဆိုလာပြီနေ့2012ခုနှစ်ဩဂုတ်လ2ရက်နှစ်ဖက်မိဘများဖြစ်ကြသောမန္တလေးမြို့ပမောက္ခဒေါက်တာစိန်မြင့်ဒေါ်အေးသိန်းစကိုင်းမြို့ဦးညွန့်လှိုင်ဒေါက်ခင်စေဝင်းသိန်းကြီးရွှေစင်ရွှေဆိုင်တို့အမှုထား၍ဥจิตာဥတော်မြင့်တိန်ကြီးလှိုင်သားမောင်မင်းတန်ကြီးသားမိသားစုတွေပြည်ဦးလွင်မြို့နယ်အောင်ချမ်းသာရွာဘာသူတော်အကြောင်း၌တိုက်ခွဲသုံးဓမ္မသာယသာသနာစင်တာသာသနာပြုဌာနဓမ္မသဘင်တွင်စင်ခြင်းပပြုလို့အသည့်လူတော်မင်္ဂလာဘွားစုသင်္ကန်းကတ်လှူခြင်းလူတော်မင်္ဂလာအခမ်းအနားအနုမောဒနာတရားဒီကနေ့ဘွားစုလာပြီနေဆိုဘုရားဘာသာဝင်သူတော်စင်နေအမတ်တရရှိကြရမယ့်နေ့ပေါ့အမတ်တရဘာရီအာယုံပြုကြရမလဲလို့ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2600ကဣတိပတနာတော်မှာပင်စဝကိ၅ဦးတို့အားဘုရားမြတ်စွာစတင်ပြီးတော့ပတိဝေဒဉာဏ်ဖြင့်ထိုးထွင်းသိအပ်တဲ့တရားဓမ္မသစ္စာလေးပါးတရားကိုဒေသနာဉာဏ်ဖြင့်စတင်ဟောပြောတဲ့ပထမဆုံးဓမ္မယရနာပေါ်ထွန်းတဲ့နေ့အဖြစ်ဘုရားဘာသာဝင်သူတော်ရှင်တို့ရဲ့နှလုံးထဲမှာမှတ်သားထားပြီးအေးဒီနေ့လွန်ခဲ့တဲ့နှစ်ပေါင်း2600မှာမြတ်စွာဘုရားသခင်ကိုရောမြတ်ဟာသစ္စာဒေသနာတော်ဆက်ကြာကိုစတင်ဟောခဲ့တယ်လို့ဒီလိုအာယုံပြုပြီးတော့ဘုရားမြတ်စွာဟောကြားတဲ့တရားဓမ္မတွေအမှန်တရားတွေကိုသိရှိနားလည်တဲ့အချိန်ကစပြီးတရားဝါကောင်းမြောက်များစွာသက်ရှိတတ်တော်တွေအားလုံးလုံးဝဆင်းရဲဒုက္ခကအချို့ကလုံးဝဆင်းရဲဒုက္ခကလွတ်မြောက်သွားကြတယ်တချို့ကဆင်းရဲဒုက္ခအနည်းငယ်များသာကြံပြီးတော့တချို့ကတော့ဆင်းရဲဒုက္ခတွေအများကြီးတက်တာသွားတယ်ဆိုတဲ့အနေအထားတစ်ခုရပြီဓမ္မစကုလို့ဆိုတဲ့ဓမ္မနဲ့ပတ်သက်တဲ့အမြင်တွေရရှိပြီးတော့လာကြတဲ့နေသူနေမြဖြစ်တယ်လို့စိတ်ထဲမှာအာယုံစိုက်ပြီးတော့ကုသိုလ်အထူးစီးပူးအထောက်ကြရမယ်ဝါဆိုလာပြီနေ့အခါသမယဖြစ်တယ်အများကတော့ဝါဆိုလာပြီနေ့ခေတ်တဲ့ holiday အလုံးမလုံးဝဘူးဆိုတဲ့အခါမှာကုသိုလ်ပြုတဲ့ပုဂ္ဂိုလ်တွေရှိသလိုပမာဒတရားရဲ့လွန်မှုမှုကြောင့်ကုသိုလ်တရားလုံးဝမမေ့လျော့ပြီးတော့ဟိုဒီဒီလက်ပတ်ပြီးတော့လွတ်လွတ်လပ်လပ်ပြောစရာအာယုန်တွေကိုရှာတန်ကြတဲ့ပုဂ္ဂိုလ်တွေကတော့အများစုပေါ့နော်အဲ့ဒီအများစုထဲမှာကိုယ့်ကိုယ်စိတ်ကိုဘယ်လိုဝမ်းသာပီတိဖြစ်ရစေရမလဲလို့ဆိုဒီကလေးဒီယနေ့လိုနေသူနေမြတ်ကြီးမှာတို့တွေတွေဟာနေ့စဉ်ပျော်ပါခွင့်ရတဲ့ပျော်ပါမှုကာမဂုဏ်အာယုန်တွေထွက်ခွာပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်ကျေးဇူးတော်တွေတရားဓမ္မတွေနှလုံးသွင်းပြီးတော့ဘုရားကုံကိုပူဇော်သောအခြင်းတရားကုံကိုပူဇော်သောအခြင်းတန်ခါးတွေကိုပူဇော်သောအခြင်းဒီကနေ့ကိုဝသီလလို့ဆိုသတင်းသီလစောက်တည်ပြီးတော့ဒါနကောင်းမှုဝါဇုကာလမှာဝတ္တဝတိကစီဝရဒါနဆိုရင်အလှကိုတို့တွေအားထုတ်ရတာအလွန်တရာရခဲ့တဲ့ကုသိုလ်ကောင်းမှုတို့လုပ်တယ်ဒါဟာကုသိုလ်လုပ်ဖို့မမေ့တာကိုပဲအပမာဒလို့ခေါ်တာကုသိုလ်လုပ်ဖို့မေ့နေတာပမာဒဒီပမာဒနဲ့အပမာဒဟာတဏှာခီးသွားတဲ့အခါမှာအများကြီးကွာခြားသွားနိုင်တယ်။ဒီနေ့ခင်ဗျားလည်းစဉ်းစားကြည့်မြန်မာနိုင်ငံမှာရင်ကြည့်လူတွေဖြစ်လာတဲ့အခါမှာတူနဲ့တူအခြေခံအဆင့်တန်းနေမတူညီကြဘူး။အခြေခံဆိုဒီမှာရုပ်လှတဲ့လူကလှတယ်မလှတဲ့လူကမလှဘူး။ဟောပစ္စည်းဥစ္စာပေါ်များတဲ့ပုဂ္ဂိုလ်ကပေါ်များတယ်။ရှားပါတဲ့ပုဂ္ဂိုလ်ကရှားပါတယ်။ပညာတတ်တဲ့ပုဂ္ဂိုလ်ကတတ်တယ်မတတ်တဲ့ပုဂ္ဂိုလ်ကမတတ်ဘူး။
จำมาเรื่องบุกว่าจำมาเรื่องไม่จำมาเรื่องบุกว่าไม่จำมาบุลุเพราะว่าพี่ชินีริกูมีมิวเซนตังกูเอียมูริชิที่เรื่องเซนต์ไลน์ตัวเราคนเดียวก็อาทุนนายเนี่ยสิสิดูไม่สิดูซะที่ลูกยืดยืดเอชเดมาเลยเว้ยกว่าชาปีรถตัวเอรุลูกเว้ยชาหน้าตัวละฮะเจ้าแม่พิชเชนลูกเชลารามฮอฟูเดบัวเรมามิมิลูกเฮเรกุดูกามูรีเอสวาอาเนเอริสวาอารีเอที่สุปาวเนเจ้าจูนี่ยูมูชาวคุณลูกคุณเอาหนี้อยู่ยังเอาอยู่ไหนเนี่ยนี่ทำอยู่ยังไงเนี่ยลูกคุณเอาหนี้อยู่มันเดียสี่ลีราลีอยู่อัปมาราลูกขอเลยอัปมาราลูกสี่ยังอันนี้กี่ล่ะคุณลูกเอามือรีลูกพี่ละแต่เจ้าว่าอัปมาราสุระตามันตีเดียบ่ฮู้ฟูปมาราเย่สังเจมอัปมาราเอออัปมาราอูน่าเลวอย่างเดปมาราอูเย่สังเจมสังจาปมาราเอเดเบกะมิเลยอนิจินส์มิเลยอเรซุราโลกะลูรีอะมยามาเลเวดิสะกะลงโกต้งนาเวอ๋อตั้วเสียชีดาเมณีไลทาเปียวเสียชีดาไม่เปียวอะติอูเมณีไลทาตะคูเมยดาริกูเปียวเรเอรี่เมเลยอมูริฮาอะเยปาเรเมเลยอมูรอมะหอฟูตู้ตอไม่เมยะเมฮารอมันเนเอรี่เมเลยอมูกะတကယ်ကောင်းကျိုးချမ်းသာတွေကိုဖြစ်ပေါ်စေရတဲ့မေလျော်မှုမျိုးမဟုတ်သေးဘူးဒီမေလျော်မှုဆိုတာကုသိုလ်ကောင်းမှုတွေမလုပ်တော့ဘဲနဲ့မျက်စိကလှပတဲ့အစဉ်အာယုံရှာပြီးတော့ပျော်အောင်နေတယ်နားကအာရတဲ့အတန်လေးနားထောင်ပြီးပျော်အောင်နေတယ်နှာခေါင်းကမွေးကြိုင်တဲ့အနံ့၊နှာကကောင်းတဲ့အရသာတွေခန္ဓာကိုယ်ကအထီးထွေတွေဆိုတာတွေဒါတွေကိုလိုက်ရှာပြီးတော့ကိုယ့်ကိုယ်ကိုမပြောပြောအောင်နေတယ်။ကာမကုသိုလ်ဆိုတာမသိဘူး။ဒီနေ့ဝါဆိုလာပြီးနေ့မြတ်စွာဘုရားဓမ္မစကြာတရားဟောခဲ့တယ်။ဒီတရားတော်ကအတိတ်ပဲကဘယ်လိုပါလဲဆိုတာလည်းမသိဘူး။တော့အမှန်တရားမသိတဲ့မြတ်တန်မြေဩကမလွတ်နိုင်ဘူးဆိုတာလည်းမသိဘူး။အဲ့ဒီအမှတ်တမဲ့နေလို့ကာမဂုဏ်အာယုန်နေတဲ့လွတ်မိုးပြီးတော့ကုသိုလ်လုပ်ဖို့ရတဲ့စိတ်ကူးတဲ့မထက်နိုင်တဲ့မေလျော်မှုမျိုးကိုပမာဒလို့ခေါ်တာအဲ့ဒီပမာဒကိုပဲစာပေကျမ်းကမှာပမာဒောတဗ္ဗဝိပတ္တိနံမူလံနဲ့အခုလို့ကုသိုလ်ကောင်းမှုလုပ်ဖို့မေးနေတဲ့ပမာဒတရားဟာတဗ္ဗဝိပတ္တိနံပျက်စီးခြင်းဆုံးရှုံးခြင်းနော်အားလုံးရဲ့အခြေခံအကြောင်းတရားကြီးပဲလောကမှာပျက်စီးတယ်ချိုးငယ်တယ်တိမ်ငယ်တယ်နော်ဟုတ်တန်းတော့တန်းကြတယ်ဆိုတာဘယ်သူကဖြစ်စေတာလဲဆိုပမာဒဒီပမာဒဟာလူဘဝရလာတဲ့အခါလူချင်းရှင်လိုက်ရင်အောက်တန်းကြသွားအောက်တန်းကြသွားအသိဉာဏ်ချင်းရှင်လိုက်ရင်လည်းအောက်တန်းကြသွားစီးပွားဥစ္စာချင်းရှင်လိုက်ရင်လည်းအောက်တန်းကြသွားအနေထိုင်ချင်းရှင်လိုက်ရင်လည်းအောက်တန်းကြတော့ကလူလူဆိုပေမဲ့လို့အောက်တန်းမတန်းကြသွားတဲ့ပုဂ္ဂိုလ်တွေဟာအဲ့ဒီအောက်တန်းကပြန်တက်ဖို့ဆိုတော့တော်ကိုခဲရင်တာနော်အမြဲတမ်းခဲရင်တယ်နောက်ဆုံးမှာဒီတွေအောက်တန်းကျသွားတဲ့အခါကျတော့လူအဆင်မဟုတ်တော့ဘဲနဲ့တိရိစ္ဆာန်အဆင်ရောက်သွားတယ်ဆိုပိုးအောက်တန်းကျသွားအဲ့ဒီတဲ့ပိုးအောက်တန်းကျသွားတာတော့အပင်ငယ်ရဲ့မှာဒုက္ခငယ်ရဲ့မှာသွားပြီးဒုက္ခခံရတာကြီးချပိုးအောက်တန်းကျသွားတက်ရှိတ ত্ত্ব ဝါရီကြည်ုံတစ်သလုံးအမောင်နေနေရတဲ့ ত্ত্ব ဝါရီရှိတယ်ဖျားတရားဆိုတာခေါင်းနဲ့ပေါ်ဖို့မတ္တမခဲနေကုသိုလ်စိတ်ဆိုတာလည်းပေါ်ဖို့မတ္တမခဲတယ်လူတွေနဲ့နှီးတဲ့တိရိစ္ဆာန်တွေပဲကြည်အောင်ဒုက္ခဒုက္ခနဲ့သူတို့မှာအဲစားစရာနဲ့ကာမဂုဏ်စိတ်နဲ့ဒီနှစ်ခုပဲရှိတယ်ဒီပြင်ဘာမှမရှိဘူးဟုတ်အတိညာစွာဝေလံဝေအဲ့ဒီလိုဘဝမျိုးတည်းအောင်အောက်တန်းတော့တန်းကြသွားတာဘသူကြောင့်လဲလို့ဆိုရင်ကုသလုပ်ဖို့မေးလာတဲ့ပမာဒတရားကြောင့်ပဲလို့ဒီလိုဆိုတာနော်ဒါကြောင့်ပမာဒောသဗ္ဗဝိပတ္တိနံမူလံနဲ့ကြည့်လေဒီဘဝမှာတောင်းမပဲငယ်စဉ်ရသငယ်ငယ်စဉ်ကာလကလေးဘဝမှာကျောင်းနေပြီးတော့စာကျိုးစားမှမကျိုးစားခဲ့ဘူးအပြောအပားတွေနဲ့အချိန်ဖြုံးလာခဲ့တဲ့ပုဂ္ဂိုလ်ဟာကို့အပေါင်းအသင်းတွေကအထက်တန်းကျ
ရာထူးကြီးကြီးရာစီးပွားဥစ္စာတွေတိုးတက်တယ်ကိုကြတော့တင်ငယ်တဲ့အဆင့်မှာကျန်ရတာမျိုးတွေလက်တွေ့မှာတင်မဲ့ရှိတာပဲပေါ့အဲ့ဒါကြောင့်လို့ပမာဒဆိုတဲ့တရားဒီဘဝမှာတင်မဲ့လဲအောက်တန်းနောက်တန်းဖြစ်သွားစေနိုင်တယ်ပေါ့ဘဝတဏှာမှာလည်းပဲအောက်တန်းနောက်တန်းကြတဲ့အနေအထားမျိုးတွေဖြစ်သွားနိုင်တယ်အဲ့ဒါကြောင့်ဆိုတာပမာဒောသဗ္ဗဝိပတ္တိနံမူလံနဲ့ကာမဂုဏ်အာယုန်ထဲမှာမေ့မျောပြီးပျော်ပါလောက်စိတ်ကူးနေတဲ့ပုဂ္ဂိုလ်ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့လုံးဝတတိမရပဲနဲ့ဟောပျော်စရာသာရှားနေတဲ့ပုဂ္ဂိုလ်တယောက်ဟာပျော်သလိုနေတဲ့ပုဂ္ဂိုလ်တယောက်ပျော်သလိုနေစီထက်တဲ့ကုစိတ်ထဲမှာဖြစ်နေတဲ့စိတ်စွမ်းအားတွေဟာသဗ္ဗဝိပတ္တိနံဆုံးရှုံးခြင်းအကြည့်အကျယ်ဆုံးရှုံးခြင်းနစ်နာခြင်းပျက်စီးခြင်းအလုံးရဲ့မူလအကြောင်းရင်းဖြစ်တယ်လို့ဒါကတကယ်မှန်ကန်တယ်အဲ့ဒီအခြေအနေမျိုးကိုစိုက်သွားတယ်လို့သူပြောတာဒါကြောင့်မို့အဲ့ဒီပမာဒဆိုတာကိုပယ်ဖြတ်လိုက်တဲ့အခါကျတော့သူ့ရဲ့ဆန့်ကျင်မဲ့စကားလုံးနဲ့ negative နဲ့ပြောတော့အပမာဒတယ်အဲ့ဒီလိုပမာဒမျိုးဖျက်ရှားပြစ်နိုင်တာကတော့မာလဲလို့ဆိုရင်ကောင်းမြတ်တဲ့တတိတရားပဲအမှတ်တမဲ့မနေဘူးအေးဒီကနေ့ပါဇောလာပြီနေ့ဖြစ်တယ်လွန်ခဲ့တဲ့2500ကဘုရားမြတ်စွာဟာသစ္စာဒေသနာတပည့်ဆက်ကြတရားကိုဟောခဲ့တယ်ဟောတတိယအဲ့တော့ဒီနေ့အထူးအဖြစ်သူ့ဘုသီလဆောင်းတည်မယ်မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုပွားမယ်တပည့်ဆက်ကြတရားတွေရွတ်ဖတ်ပူဇော်မယ်ကုသိုလ်ကောင်းမှုတွေအထူးလုပ်မယ်ဆိုတာဒါကအပမာဒလို့ခေါ်တယ်အဲ့ဒီလိုတတိယလာတဲ့အခါသူ့ဘုဆောင်နေကုသိုလ်ကောင်းမှုတွေလုပ်တယ်မြတ်စွာဘုရားကုံတော်တွေကိုထူပွားတယ်အဲ့ဒီလိုလွန်ခဲ့တဲ့2600ကျော်ဖြစ်ပေါ်လာတဲ့ဒီဓမ္မစက္ကပောတနာတုတ်တို့ဘုရားဟောခဲ့တဲ့သစ္စာတရားတွေကိုဒေသနာတော်တွေကိုမှန်းမြော်ကြီးညိုပြီးကိုယ်ကိုယ်တိုင်ကြိုးစားဖို့ဆိုတဲ့အသိဉာဏ်တွေရဖို့ကြိုးစားအထောက်တဲ့စိတ်ဓာတ်တွေပေါ်လာတယ်ပေါ့အဲ့ဒီစိတ်ဓာတ်တွေပေါ်လာအောင်လှုပ်ဆော်ပေးတာဘယ်သူတုံးဆိုရင်အပမာဒပဲပေါ့အဲ့ဒီအပမာဒကိုပြောတာအပမာဒောသဗ္ဗတံပတ္တိနံမူလံ ਨੇ အဲ့ဒီအပမာဒတရားသည်သဗ္ဗတံပတ္တိနံပြည့်စုံခြင်းအောင်မြင်ခြင်းတိုးတက်ခြင်းအားလုံးရဲ့မူလံအကြောင်းအမြစ်ပြည့်စုံတဲ့တိုးတက်တယ်ဆိုတာကိုယ့်ရဲ့ဘဝတစ်ခုမှာကျမရေးကပြည့်စုံတယ်စီးပွားရေးပြည့်စုံတယ်ပညာရေးပြည့်စုံတယ်ဟာရုပ်ရည်အဆင်းပြည့်စုံတယ်အားလုံးလူလေးသေးမရှိအောင်ပြည့်စုံတယ်အဲ့ဒီပြည့်စုံမှုအားလုံးအဲ့ဒီပြည့်စုံမှုအားလုံးဟာဒီပမာအပမာဒတရားရှေ့ဆောင်ပြီးတော့လုပ်ခဲ့တဲ့ကုသိုလ်ရဲ့အကျိုးတရားတွေဖြစ်တယ်ဆိုလောကမှာဘယ်ရာပဲဖြစ်ဖြစ်အကြောင်းမဲ့ဖြစ်လာတာမရှိဘူးအကြောင်းတစ်ခုကတော့ရှိရအဲ့ဒီအကြောင်းနဲ့မှာအကြောင်းအမျိုးမျိုးရှိတယ်တိုက်ရိုက်လာတယ်ဒီဖြစ်ပေါ်စေတတ်တဲ့စနကအကြောင်းဆိုတာရှိတယ်ဥပထမကလို့ခေါ်တဲ့အထောက်အကူအကြောင်းဆိုတာရှိတယ်ပံပါပကဆိုတဲ့ရောက်စေတတ်တဲ့အကြောင်းရှိတယ်ညာပကလို့ဆိုတဲ့သိစေတတ်တဲ့အကြောင်းတွေရှိတယ်အကြောင်းဟာအမျိုးမျိုးရှိတယ်အဲ့ဒီအကြောင်းပေါင်းတွေစုံလာပြီဆိုလို့ရှိရင်ခေါင်းကျိုးချမ်းသာရတာဒါကြောင့်မို့လို့မမေ့မလျော့ခြင်းဆိုတဲ့အပမာဒတရားကိုဒီကနေ့အထူးဖြစ်ပွားစေပြီဘုရားဘာသာဝင်သူတော်စင်တွေဟာကာမဂုဏ်အာယုန်တွေထဲမှာပျော်ပါရမယ့်နေ့မဟုတ်ဘူးပျော်သလိုနေရမယ့်နေ့မဟုတ်ဘူးတို့တွေမြတ်စွာဘုရားကိုအာယုန်ပြုပြီးတော့နည်းဆုံးတပည့်ဆက်ကြတရားရှင်းဖတ်ပူဇော်မယ်ဘုရားကုံတော်တွေကိုပွားများအထောက်မယ်ဒါနကောင်းမှုတွေအထူးပြုမယ်ဒီလိုသီလတွေစောင့်တည်မယ်ဥပုသ်စောင့်မယ်ဆိုရင်ဒီမောင်မြတ်တဲ့စိတ်ဓာတ်ကလေးတွေဖြစ်ပေါ်လာပြီဆိုရင်ဒီကုသိုလ်လေးရဲ့ဆွမ်းအားကြောင့်ဘဝမှာကြီးပွားတိုးတက်သွားနိုင်ဒီဘဝမှာလည်းကြီးပွားတိုးတက်သွားနိုင်တယ်နောက်ဘဝအတွက်လည်းပဲကြီးပွားတိုးတက်သွားနိုင်နောက်ဘဝဆိုတာကိုယ်ကမသိလို့ဒီဘဝဆိုတာကိုသိတယ်ကိုသိတဲ့အချိန်မှာပဲဒီဘဝမှာအခုလို့ဘုရားတရားတန်ခါအာရုံပြုပြီးကုသိုလ်လုပ်လိုက်ရတယ်ဆိုရင်တသက်တာလုံးအတွက်စိတ်ထဲမှာကြည်နူးစရာလေးတွေရသွားတယ်။အားကိုးစရာလေးတွေဖြစ်ပေါ်သွားတယ်။အဲ့ဒီကြည်နူးစရာအားကိုးစရာဟာတေဂဏိအချိန်ကာလမှာလည်းကိုယ့်အတွက်အားစေးလေးတစ်ခွက်ဖြစ်သွားတာပေါ့။အနုဘုဆိုလို့ရှိရင်
လူဟာတေဂဏိခာကာလမှာလှည့်ကြည့်လိုက်လှည့်ကြည့်နောက်စီပဲရှိတယ်ဆိုလို့ဘာမှမရှိဘူးအာကိုးဆရာဆိုလို့ဘာမှမတွေ့ဘူးဆိုလို့ရှိရင်အင်တန်မှအဲ့ဒီအချိန်မှာအားငယ်ဆရာကောင်းတယ်ဒါကြောင့်မို့ကို့မှာအဲ့ဒီအချိန်မှာအာကိုးဆရာတွေရှိရမယ်ငါပဲနိဗ္ဗာန်ကကုသိုလ်ကောင်းမှုတွေလုပ်တာဒီကုသိုလ်တွေဟာငါ့အတွက်အားစေးတွေပဲဝန္တာကြည်နုဆရာတွေဖြစ်တယ်ဆိုရှင်းဒုက္ခတွေကိုမေးလျော့ပြီးတော့ကြောက်စိတ်တွေကိုလွန်မြောက်ပြီးတော့ရဲဝံ့တဲ့စိတ်တွေကိုဖြစ်ထွန်းသွားစေနိုင်တယ်ပေါ့ဒါကြောင့်မို့ကုသိုလ်ကောင်းမှုဆိုတာဒီလိုရှာကြံပြီးတော့လုပ်လဲလုပ်တဲ့နေအထူးအဖြစ်ဗုဒ္ဓဘာသာဝင်သူတော်စင်တွေအတွက်ဒီနေ့ဟာအမတ်တရကုသိုလ်လုပ်ရမယ့်နေ့တစ်နေ့ဖြစ်တယ်မတ်တရလုပ်ရမယ့်ထဲမှာဒီနေ့ဟာရှင်ပါသီလာဆောက်တည်ခြင်းဖြစ်ဗုဒ္ဓကိုပူဇော်တယ်ဓမ္မကိုပူဇော်တယ်ဒါနကောင်းမှုပြုခြင်းဖြစ်ဗုဒ္ဓကိုပူဇော်တယ်ဓမ္မကိုပူဇော်တယ်သီလဆောက်တည်ခြင်းကမ္မထာဘာဝနာပွားများခြင်းဖြစ်ဗုဒ္ဓကိုပူဇော်တယ်ဓမ္မကိုပူဇော်တယ်ဆိုတဲ့ကုသိုလ်အထူးတွေမိမိတို့တဏ္ဍာမှာဖြစ်အောင်စီဘူးအားထုတ်ကြတယ်အဲ့ဒါလို့စီဘူးအားထုတ်မှအေးငါတို့လူဖြစ်ချိုးနှက်လိုက်တာဆိုတာဖြစ်လာဒီလိုအခွင့်ကောင်းကြီးတွေကျုံမာနေရတဲ့ကုသိုလ်ကောင်းမှုတွေအတွက်မလုပ်ခဲ့ဘူးဆိုတဲ့အခါမှာနောင်တနောင်ခါမှာနောင်တရကြတာတွေရှိတယ်ဒုက္ခတိဘုံသားတို့ရဲ့ညီးညူပြီးတော့ပြောကြတဲ့စကားတွေဒုက္ခတိဘုံသားတို့ရဲ့အမှားစကားဆိုပြီးတော့ခေါ်ထတာရှိတယ်လွန်သွားတဲ့အခါမှာဒုက္ခတွေရောက်တဲ့အခါကျရင်သူတို့ပြောလို့ရှိတယ်အေးလူဘဝနေပြီးတဲ့အခါမေးလျော့ခဲ့တယ်ကုသိုလ်ကောင်းမှုတွေဘာမှမလုပ်ခဲ့ဘူးမလုပ်ခဲ့သည့်အတွက်ကြောင့်အခုလိုအခြေအနေမလှတဲ့အနေအထားမျိုးရောက်တော့ဘာတစ်ခုမှမတတ်နိုင်တော့ဘူးအားလုံးဟာဆင်းရဲဒုက္ခကိုကြိတ်မိတ်ခံစားရတဲ့အနေအထားမျိုးလုံနိုင်တော့ကမလုပ်ခဲ့သည့်အတွက်ကြောင့်ဒုက္ခနောင်တာစကားကိုပြောကြတယ်ဒါကနောင်ဘဝရောက်မှနောင်တာစကားပြောတာမဟုတ်ဘူးဒီဘဝတွင်ပဲနောင်တာစကားပြောတဲ့ပုဂ္ဂိုလ်တွေအများကြီးနော်တို့ငယ်ငယ်တုန်းကအကြောင်းကောင်းကောင်းနဲ့နေရပါရဲ့ဆရာကောင်းကောင်းနဲ့လည်းတွေ့ပါရဲ့အဲတို့တငယ်ချင်းတွေကတော့အခုအထက်ရောက်နေတယ်ဘင်္ဂါရီတဲမှာဆိုလို့ရှိရင်အဲတို့နဲ့တူတူစာသင်ပဲဘယ်ဘုန်းကြီးပဲဆရာတော်အပြင်ကြီးပွားတိုးတက်နေတယ်အဲတို့ကတော့ဒီလိုမဖြစ်လာဘူးဆိုပြီးတော့နောင်နာစကားပြောတာတွေအများကြီးရှိတာလူထဲမှာလည်းပဲတို့တငယ်ချင်းတွေကြီးပွားနေတယ်ငါတို့ကတော့တုံရင်တုံရင်ပဲနဲ့နောင်တာစကားပြောကြတဲ့ပုဂ္ဂိုလ်တွေရှိတယ်။ဒါကြောင့်မို့အဲ့ဒီအချိန်ကြမှာဘာမှမတတ်နိုင်ဘူး။ကိုအခွင့်အရေးရှိနေတဲ့အချိန်လေးမှာကုသိုလ်ကောင်းမှုစူးစမ်းအားထုတ်ကြ။အဲ့ဒီစူးစမ်းအားထုတ်တယ်ဆိုတဲ့အထဲမှာလည်းပဲဘယ်ကုသိုလ်ဟာအကောင်းဆုံးလဲ။လုပ်ငန်းကြတော့ရွေးကြတယ်လေ။ဘယ်အလုပ်ကငွေပိုရတယ်လဲဆိုတာကိုရွေးတယ်။ငွေဆိုတာအကျိုးအမြတ်ပဲပေါ့နော်။ဘယ်အလုပ်လုပ်ရင်ဝေပူရတယ်လေဘယ်အလုပ်ကဝင်ငွေကောင်းတယ်လဲဆိုအဲ့ဝင်ငွေကောင်းတဲ့အလုပ်ကိုလူတွေဟာရွေးချယ်ပြီးတော့လုပ်ကြအဲ့လိုပဲကုသိုလ်ကောင်းမှုလုပ်တဲ့အခါမှာလေဘယ်ကုသိုလ်ကတို့အတွက်ပိုအကျိုးရှိမလဲပိုပြီးတော့ကောင်းကျိုးချမ်းသာတွေရစေနိုင်တယ်လေလို့ဆိုတာကိုစင်ရှင်သုံးသပ်ပြီးတော့ကောင်းကျိုးချမ်းသာရစေနိုင်တဲ့ကုသိုလ်မျိုးရွေးချယ်တဲ့နဲ့ရွေးချယ်ပြီးတော့အချိန်မကုန်အောင်ကောင်းကျိုးချမ်းသာတွေကိုများများပေးနိုင်တယ်ကုသိုလ်မျိုးစူးစမ်းအားထုတ်ရမယ်ဖြစ်တယ်မေတ္တာဘာဝနာပွားတယ်လို့ဆိုတဲ့အခါမှာမေတ္တာတရားလွှမ်းမိုးချီးဆိုးပြီးတော့တမာတိစွမ်းအားတွေနဲ့မေတ္တာကိုထိန်းနိုင်ပြီဆိုတဲ့အခါဒီဘလောက်ပဲဒါနကုသိုလ်တွေလှုပ်လှုပ်ဘလောက်ပဲသီလတွေကောင်းကျိုးချမ်းသာတွေလှုပ်တဲ့ကုသိုလ်တွေဘလောက်ပဲများများဒါနကုသိုလ်တွေဘလောက်ပဲရှိရှိအဲ့ဒီမေတ္တာကုသိုလ်ဆိုတဲ့ဘာဝနာကုသိုလ်ကအားလုံးကိုလွှမ်းမိုးချုပ်ကန်သွားနိုင်တယ်။ဒီကုသိုလ်ရဲ့အကျိုးတွေအကုန်လုံးသူကကြော်တက်သွားတယ်လို့သူတို့ပြောတာ။နော်။အဲ့ဒီမှာကံကကာမဘုံထဲမှာအကျိုးပေးတဲ့ကံမျိုးကိုကာမဝဆရကုသိုလ်ကံလို့ခေါ်တယ်။လူဘုံနတ်ဘုံမှာပဲအကျိုးပေးတယ်။အခုလိုမေတ္တာဘာဝနာပွားလို့တမာရီတရားနဲ့ချုပ်ကန်ပြီးတော့ဆန်းဆင့်ရောက်သွားပြီဆိုရင်သူကဒီကမ္ဘာဆရာကုသိုလ်ကံရဲ့အကျိုးတွေကိုကြော်ဖြတ်ပြီးတော့ဒီတဲ့တက်တန်းရှိတဲ့ဘုံဒီတဲ့ချမ်းသာပူများတဲ့ဘုံဒီတဲ့အစင်းပူလာဒီတဲ့အသိဉာဏ်တွေပူထက်တဲ့ဘုံမျိုးမှာသွားပြီးတော့ဖြစ်တယ်ဒီဟာတွေကိုအလုံးကြော်ဖြတ်ပြီးတော့တက်သွားနိုင်တဲ့ကုသိုလ်မျိုးဖြစ်တယ်ပေါ့ဒါကြောင့်မို့ကိုဘသီလာဆောက်တည်တဲ့အထင်ပဲ
พิจารณาเกิดนะสิทธาตาบาปานาปุริตุพระดวงวิหารนั้นตมาริยามีลุสุราทานากุดูเรเลตาตัวไหนเนตีลากุดูเรเลตาตัวไหนเนเอาเงินป่อยออกมิตาบ่าวนาวปวามยาอัฐุชินสิกามาวสระกุดูรีเสียงวางูจบชับบีรอทีเรจีมาเรกองโยชันนาริโอชาสินไหนเนตาจาวทีนี้นิดูเนียขาดไม่ยามาดูเรวีกองเดเรกองเนกุดูที่เอาชูซาอัฐุบุลัวเดลุมันมีดออัปมาระตติเตยาชีสวาทาเลชูซาอัฐุนายาปาสิกองนาดี